အားလုံးပဲမင်္ဂလာပါ။ဘက်စကာရဲ့တင်ကြားရေးကနေကြိုဆိုပါရစေ။ဒီကျေကတော့ဘက်စကာရဲ့ Grade 9 စနေဟာဗရယာအားလုံးကိုတင်ကြားပေးသွားမယ်။ဒီကျေတော်ဝင်ခိုင်ဖြစ်ပါတယ်။ဒီနေ့အားလုံးသမီးတို့ကိုဒီကျေတင်ကြားပေးမယ့်ဗရယာရေးကတော့သမိုင်းဗရယာရေးပဲဖြစ်ပါတယ်။အခန်းတည်းကိုလိုနီခေဆိုတဲ့ခေါင်းစဉ်အောက်မှာကျေတို့ဒီနေ့နောက်ဆုံးကြံကြီးနေတဲ့ကိုလိုနီခေအုပ်ချုပ်ရေးစီးပွားရေးဟုတ်လားအဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ရှင်းကားဆက်လက်ပြီးတော့ပြပြပေးသွားမယ်။ကျေးဇူးဒီနေ့62ဌာနအုပ်ချုပ်ရေး1939ခုနှစ်တင်မှာဖြစ်ပွားခဲ့တယ်။ဒဏ်ရာကြီးအုပ်ချုပ်မှရှိလို့ကအဲ62ဌာနကျော်62ဌာနအုပ်ချုပ်ရေးရှိမှဆိုချေတော့ဒဏ်ရာကြီးအုပ်ချုပ်ရေးအကြောင်းကိုတင်ပြခဲ့ရတယ်။ဒဏ်ရာကြီးအုပ်ချုပ်ရေးက1923မှာစတင်ခဲ့ပေမဲ့လို့အုပ်ချုပ်ရေးတိုးတက်တောင်းဆိုမှုတွေပေါ်ပေါက်လာတဲ့အတွက်ကြောင့်အင်္ဂလိပ်နယ်ရှယ်တွေကမြန်မာနိုင်ငံကိုအိန္ဒိယကနေခွဲထုတ်ပြီးတော့အုပ်ချုပ်ရေးအသစ်တစ်ခုပေးဖို့စီစဉ်ကြရပြန်တယ်။ဒါအင်္ဂလိပ်နယ်ရှယ်တွေက1935မြန်မာနိုင်ငံအဥပဒေအရအိန္ဒိယကနေမြန်မာနိုင်ငံကိုခွဲထုတ်ပြီးတော့68ဌာနအုပ်ချုပ်ရေးတစ်ကိုပြည့်ရခဲ့တယ်။အုပ်ချုပ်ရေးဌာနပေါင်း68ဌာနအနက်62ဌာနကိုမြန်မာတို့ရွေးကောက်တဲ့အမတ်တွေကအုပ်ချုပ်ခွင့်ရတဲ့အတွက်ကြောင့်62ဌာနအုပ်ချုပ်ရေးဆိုပြီးတော့ခေါ်ဆိုခြင်းဖြစ်တယ်။အဲ့ဒီအုပ်ချုပ်ရေးကို1939ဧပြီလတရနေ့မှာဆိုရင်စတင်အကောင်ထည့်ဖော်ခဲ့တယ်။62ဌာနအုပ်ချုပ်ရေးမှာအထူးထိကကြတော့ဘရင်ခံဖြစ်တယ်။ဘရင်ခံကအိန္ဒိယဘရင်ခံချုပ်ရဲ့လက်အောက်ခံမဟုတ်တော့ဘဲနဲ့အင်္ဂလိပ်ပါတီမန်လက်အောက်မှာရှိနေတဲ့အိန္ဒိယနဲ့မြန်မာနိုင်ငံဆိုင်ရာအတင်းဝင်တွေရဲ့လက်အောက်မှာရှိတယ်။ဒါအရင်အုပ်ချုပ်ရေးမှာဘရင်ခံတွေက ICS တွေဖြစ်ပေမဲ့လို့တဲ့62ဌာနအုပ်ချုပ်ရေးမှာဆိုရင်တော့ဘရင်ခံတွေကအင်္ဂလန်နိုင်ငံကနိုင်ငံရေးသမားများလာဖြစ်လာခဲ့ကြတယ်။62ဌာနအုပ်ချုပ်ရေးအရာဘရင်ခံရဲ့လက်အောက်မှာဥပဒေကျူးစွတော်နဲ့ဝင်ကြီးအဖွဲ့လိုရှိတယ်။ဥပဒေကျူးစွတော်မှာအထက်လွှတ်တော်နဲ့အောက်လွှတ်တော်ဆိုပြီးတော့လွှတ်တော်နေရရှိတယ်။အောက်လွှတ်တော်ရဲ့တန်းကားကတော့၅နှစ်ဖြစ်ပြီးတော့တီတူတို့ရေကောက်လိုက်တဲ့အမတ်132ဦးပါဝင်တယ်။အထက်လွှတ်တော်ရဲ့တန်းကားကတော့9နှစ်ဖြစ်ပြီးဘရင်ခံရွေးချယ်ထားတဲ့အမတ်18ဦး။အောက်လွှတ်တော်ကရွေးချယ်ဆုလုပ်တဲ့အမတ်18ဦး။အမတ်စုစုက34ဦးပါဝင်တယ်။ဝင်ကြီးအဖွဲ့မှာဆိုရင်ဘရင်ခံဦးဆောင်တဲ့ဝင်ကြီး10ဦးပါတယ်ဝင်ကြီးဖွဲ့ကြီးတယ်ဘရင်ခံကကာကွယ်ရေးနိုင်ငံသားရေးဗဏ္ဍာရေးစတဲ့အရေးပါတဲ့ခုနှစ်ဌာနကိုချုပ်ကိုင်တယ်62ဌာနအုပ်ချုပ်ရေးကကြတော့ဒဏ်ရာကြီးတဲ့ဝင်ကြီးအဖွဲ့ဦးရင်နဲ့အမတ်ဦးရေးပုံမှန်များကြလာတဲ့အတွက်ကြောင့်တိုင်းသူပြည်သားတွေကိုအုပ်ချုပ်ရေးအာဏာပုံမှန်ပြတ်ထားတယ်လို့ဆိုပေမဲ့လည်းဘရင်ခံရဲ့လက်ထဲမှာဆိုရင်တော့ဗီဒိုအာဏာရှိတဲ့အတွက်ကြောင့်ဘရင်ခံသားတွေအာဏာပိုင်ဖြစ်တယ်အင်္ဂလိပ်စီးပွားရေးကိုလိုနီခေတ်စီးပွားရေးကအရင်းရှင်စီးပွားရေးလာဖြစ်တယ်။အရင်းရှင်စီးပွားရေးစနစ်လို့ဆိုပေမဲ့လည်းဥရောပမှာကဲတို့နေချင်းပရိသေရေးစနစ်ကနေပြီးတော့တဖြည်းဖြည်းကျောင်းလဲပေါ်ပေါက်လာရတဲ့အရင်းရှင်စီးပွားရေးမျိုးတော့မဟုတ်ဘူး။နေချင်းအင်္ဂလိပ်တွေကယူဆောင်တွတ်တင်းလာရေးတာကြောင်းရည်ကျင်းလုံးလာတဲ့အရင်းရှင်စီးပွားရေးစနစ်ဖြစ်တယ်။ဒါကြောင့်တဲ့တိုင်းရင်းသားအရင်းရှင်တွေကတော့အလွန်နှေးပါတယ်။နေချင်းအရင်းရှင်နဲ့လက်ဝေကန်အရင်းရှင်တွေကများပြားတယ်။ကြည့်တဲ့စီးပွားရေးလုပ်ငန်းမန္တများကိုအင်္ဂလိပ်အရင်းရှင်အစိုးရနဲ့နိုင်ငံသားအရင်းရှင်တို့ကပိုင်ဆိုင်ကြတယ်။နိုင်ငံသားအရင်းရှင်တွေကအရင်းရှင်အစိုးရရဲ့အကူအညီကိုအဖက်ဖက်ကနေရတဲ့အတွက်ကြောင့်စီးပွားရေးလုပ်ငန်းတွေကိုစိတ်တိုင်းကျချေတဲ့ချုပ်ခံထားကြတယ်။သူတို့ရဲ့နောက်တော်ပါတွေဖြစ်နေတဲ့နောက်တော်မှကျုံလိုက်ပါနေကြတယ်။နိုင်ငံသားတရုတ်နဲ့အိန္ဒိယတိုင်းရင်းသားအရင်းရှင်တွေကစီးပွားရေးလုပ်ငန်းငယ်တွေကိုပိုင်ဆိုင်ချေတဲ့ကွင်းရကြတယ်။တိုင်းနာအများစုကတော့တွေးဆုပ်ခံချေတဲ့ခံဘဝမာလာရှိတယ်။မြန်မာနိုင်ငံရဲ့အဓိကစီးပွားရေးကကြတော့စံစဘာဖြစ်တယ်။အင်္ဂလိပ်တွေအားလုံးထားတဲ့လုပ်ငန်းကလည်းစံစဘာလုပ်ငန်းဖြစ်တဲ့အတွက်ကြောင့်အဲ့ဒီလုပ်ငန်းကိုနိုင်ငံသားတွေကချုပ်ကင်ထားတယ်။1869ခုနှစ်မှာဆိုရင်ဆူအက်တူမြောင်ဖွင့်ပြီးတဲ့နောက်မှာစံစဘာအယောင်းဝယ်ကပို့ပြီးတော့တိုးတက်လာတယ်။စဘာရိတ်သိမ်းညားလာတဲ့နဲ့အများစဘာဆေးကလည်းတဖြည်းဖြည်းနဲ့ကောင်းလာခဲ့တယ်။ဒါကြောင့်စိုက်ပျိုးဧကားကလည်းတိုးလာတယ်။လယ်ယာစိုက်ပျိုးတဲ့ဧကားက1890ကနေ1935အတွင်းမှာ3ဖားထီတောင်တိုးချဲ့စိုက်ပျိုးနိုင်လာတယ်။အထူးတစ်ဖြစ်ဧရာဝတီစစ်တောင်းနဲ့တန်လျင်မြဝကျုံးမော်ဒေသတွေမှာအများအပြားတိုးချဲ့စိုက်ပျိုးခဲ့တယ်။နိုင်ငံသားကိုတင်မို့ရောင်းထားတဲ့စံစဘာစံချိန်ကလည်းညစ်စင်တိုးတက်ခဲ့တယ်။ဒီလိုမျိုးစံစဘာဆိုင်ကျွေးလုပ်ငန်းတွေတိုးတက်ခဲ့ပေမဲ့လည်းအကျိုးမြတ်ကိုတော့လယ်သမားတွေမခံစားရဘဲနဲ့နိုင်ငံသားအရင်းချင်းတွေကလည်းအများဆုံးခံစားခဲ့ကြရတယ်။ကိုလိုနီခေတ်မှာစံစဘာလုပ်ငန်းတွေအပြင်အခြားစီးပွားရေးလုပ်ငန်းတွေကလည်းတိုးတက်ခဲ့တယ်။
อันนี้เป็นกรณีที่เหตุการณ์ในเงินจ้างกู้เต็มบุญยังใช้เงินได้ยินนั่นในตั้งบุกันเลยทางกู้ยาเลี้ยงกู้เนี่ยมาเต็มเนี่ยจะการนี้ไปแล้วทางกู้ยาจะเสร็จเลี้ยงกู้เนี่ยมาส่วนเต็มเนี่ยจะการที่ละกันแต่ทุกตั้งบุกันต้องเต็มจะการนี้ไปแล้วทางกู้ยาจะเสร็จเลี้ยงมางานจะเข้าเต็มจะทีละกันจะจอดที่จีจั่งบุกันทางกู้ยาเลี้ยงมาส่วนเต็มเนี่ยเข้าเสียการนี้ทางกู้ยาจะเสร็จเลี้ยงมาเต็มเนี่ยจะทีละกัน จะบางสิ่งกูยังกูทางกูอยากจะเสรีมาจะเช่าสิ่งจอบุที่ละกันทั้งโลกจะเอาใจไหนเนี่ยที่จะเข็นเลยอารมณ์จะเจอลากันเลยอาจจะจะเราว่าที่เอาท่าเลยยินเสียงดีกันหรอปูมัวจูเนี่ยชีลาบีหรอวิญญาณกูเลยปูมัวใส่ถุงลาจ้าเจนเลยใส่จุ้ยอาจจะรู้อาจจะวิญญาณกูเลยจะมาเรื่องกูทุกสิ่งอะไรเช็ดที่ดีเช็ดที่ดีเนี่ยเป็นลมแรงอะไรสั่นเจนอะไรเช็ดที่ดีเนี่ยไม่ใช่สัญญา ตอนนี้น่าเลยทำไมเลยอะไรกันจะที่ที่จะดูไปหรอจะที่บ้านเลยกันหรือที่บ้านอะไรกันเลยทุกวันอะไรกันเลยอันนี้เช่นสิว่าสนิทกูทักกูพิเศษบุอัดด้วยแล้วมันเสพมือตัวแต่งสังเกตเลยแต่อยู่บ้านสามีด้วยกูเสพบุอัดด้วยมาจากการเรียนพาร์โลเคเลยค่ะมาทางกูอยากจะเสพคนมาส่วนเจ้าเคเลยมันยังทางที่สี่ได้เลยทางสี่อะคนเสพคนละคนเนี่ยมาส่วนยังคงดีมีทางเรียนกูพาร์โลเคเลย ทางเสียก็จะกู้เงินมายังคงมันได้ยังทางเรียนกูพาร์โลบีทางเสียกู้เสียกู้มาส่วนเนาะเมื่อกี้น่าที่ตัวเชฟวิโอเมื่อทางเรียนกูพาร์โลนั่งเงี้ยเลยยังจำใจอยู่ปุ๊บสามีมาส่วนอีกอย่างวันที่ฟลอริดากงมันนี่ฮัลโหลกูรู้นี่แค่มาส่วนนี่มาหนังเงี้ยกูรู้นี่สิว่าไอ้เชนี่กันประเดี๋ยวจะไปเข้ากันแต่ดังยาสาตัวเจ้าละเกเรถ้าเป็นแม่รู้ตอนนี้น่าเบื่อไอ้สิว่าตัวเจ้ามือไอ้โจมยาจีกูมาแข่งสายยาไปเนี่ย นั่งงานตาเย็นเฉยเลยเชื่อเลยแค่กางปูกางปูเพียงแค่ประวัติเนี่ยเราไม่พากันยาเลยจะเป็นแค่เอาโชยกูจีเมซุยจะเป็นวิการทางกูอย่างลิสันเนี่ยไม่ละมายังงงกูอิงเลยละกันนี่จริงไม่ปีเดียวมายังวิปีจ่ายกูไม่ดีก็เอาโชยอภัยดีกูแต่แค่ทั้งกูอุจิเสียบีอ๋อมีอดีตมาเผยท่าเลยจะมาทำงานเราจะเป็นอะไรกูจ่ายเราได้เช่นมาส่วนยิ่งจะเป็นวิการทางการพามกูยายสุยาเผยสิเลย ถ้าเป็นแม่เอาช่วยเส้นเส้นมาจะเป็นจะไม่อยากจีดีกูด้วยเพื่อท่าเลยทางกูอย่างลิซาโดอ้อก็มาส่วนยิ่งจะเป็นวิการมาในงานกูรู้เลยยี่ปีปีแล้วท้าท้าพามกูเอาช่วยยี่จีเกะที่ปีนี้เนี่ยแข่งเกะอันนี้มาอันที่ปีที่เก้าเป็นวันที่เจ้าอักเสบเลยสามเดือนเลยอันที่ปีที่เก้าวันที่เด็กกูแข่งเอเดอสูยังอักเสบมัวร่ากันจ้าแต่ตัวเองแต่จะไม่เพี้ยเดวันที่เอ้ยเปลี่ยนมา ที่พี่ดีก็แข่งท่าเลยไม่ได้ป่าวเนี่ยแต่มีการสุดยอดกูสิเลยทำไมไม่ได้ปลุกยูเป้อาจารย์เป็นเพื่อนที่ชี้ทางมูท้าวจะบ้านมูอุสังเนี่ยสูยังกะจะเป็นสิอาณาบ้านนี่สิขันยังกูได้ดูแลเลยสูยังเอาไปรับเสด็จตอนนั้นที่มาส่วนยังมีจิตสูงสิกูแข่งท่าเลยขยายมาส่วนยังขยายวิ่งกันวิ่งวัดเลยฉันที่เนี่ยเนี่ยก็ยังที่เนี่ยดีป่าวเนี่ยกันบ่สร้างกูรอเลยวันที่เจ้าเล่ามาท้าพี่ดอกเอาเสด็จ จะเป็นแค่เอาช่วยยี่ทุกชาติจะคู่กันหรอจะมาบาลังกูยงต้องบาลานี่เนี่ยจะมาไล่เสียงเสียดจะเป็นแค่สิบวันยี่จะเป็นวิการจะมาตีจูโร่ลูชีเดตีสีเดโกเจมูนันจีมาชีเดอเพี้ยเจสีเดจะอยู่ปุ๊บสามวันอัดด้วยเลยเจมอรีเดลงน้ำสามมาชีดาวจะมาในงานงานนี้เส้นสะพานจงเจวากงอาสะจันโอเดนซานเนี่ยมอโตกะอาฮามเจดีกูบะจะเป็นในงานกูเดซังตัวกี่ตาเลย จะเป็นแผ่นนี้กันจะเป็นยังไงมาชี้เนี่ยแผ่นนี้กันอามาแข่งลงว่ามาชี้เนี่ยเวสกุลีกูอาการแต่ไม่ดีทวีบีโดยมาสีวายกูแค่สีแก่เลยแต่โมไม่ชี้เลยจะเป็นเวสกุลีเนี่ยเส้นสะพานเก่าเป็นจริงในนี้กูเวียอยู่ปีอชโกโรอาจารย์อาจารย์มาแล้วก็อยู่สังตัวแก่เลยจะเป็นแค่จะมาในงานเนี่ยในงานงานกูจะยังไหวอยู่ปีไม่สู้อีไม่สู้ฟิจิซ่าเลยจะเป็นกรมนี้จริงกันแล้วว่าที่เอาเชลเลกันเลย จะเป็นแค่มาที่ดูดีกันสาดาเอาไว้เถอะเสียว่าชาวบ้านมุ่งแต่งหนีกูเพียงแต่การในขั้นสาเกจายาเลยสัญชาติเดียดีมาส่วนยิ่งเส้นสาเป็นเส้นยางบุเป็นอุสาดีดูกูสาเกจายาเลยเอาไว้เถอะชาวบ้านลาบีดอกคนนี้เอาหนีกูดังวิเคจายาเลยจะเป็นแค่มาเอาไว้เถอะชาวบ้านมุ่งเจตนากันสาดาเจตนาแถวปูมูบีโอสุยาลาเกเลย มาในงานนี้ท่านจะมาว่ากูดีกว่าไม่กล้าบุแต่เอาหนี้กูแล้วจะเป็นนี่ก็เวียนอยู่แค่เด้อลูนี้อาเทจะเป็นแค่จะมาในงานนี้สิบวันยาส่วนยิ่งสงสารสุดยอดจะจ้างแค่ยาเลยเกี่ยวกับสถานที่ที่งานนี้กูจีไหม
တတိယအင်္ဂလိပ်မြန်မာစစ်ပွဲအပြီးမှာနေရှဲဝေကိုတိုင်းနာတို့လက်နက်ဆွဲကန်တော်လှန်ခဲ့ကြပုံကိုရှင်းခိုင်းတယ်ဒီမှာဆရာကအင်္ဂလိပ်နေရှဲဝေကဟောလာဆရာတို့ကျူတော်စစ်တုံးကြီးစင်နွယ်ခဲ့တဲ့အကြောင်းအဲဒီမှာဆိုတတိယကျူတော်စစ်ကိုထောင်ရှိရာ၈၅နိုဝင်မှာ၁၄မှာဆင်နွယ်ခဲ့တယ်ကိုမောင်မင်းဆက်နောက်ဆုံးဘုရင်တိဘောမင်းနဲ့မိဖုရားစုဖုရားလက်ကို လူဝင်မှာ၂၉မှာမန္တလေးရန္တနာဘုံနေပြီးတော့ကနေဖမ်းဆီးကောင်ဆောင်ခဲ့တယ်ပြီးနောက်အိန္ဒိယနိုင်ငံရဇနာဂီရီကိုပို့ဆောင်ခဲ့တယ်ဒါကြောင့်ကျွန်တော်ဦးအောင်စရာတီထောင်ခဲ့တဲ့တတိယမြန်မာနိုင်ငံတော်ကအင်္ဂလိပ်နယ်ဆက်လက်အောက်ကိုထောင်ရှိရာ၈၅အကုန်မှာလုံးဝကျရောက်သွားခဲ့ရတယ်အဲဒီမှာဆရာတို့ကပထမကျူးကျော်စစ်ဟလာဒုတိယကျူးကျော်စစ်တတိယကျူးကျော်စစ်ဆိုပြီးတော့ဆရာတို့ထပ်မ
ကိုပြင်ပြခိုင်းတယ်။ဒါ1B အသင်းစပြီးတော့ဖွဲ့စည်းစမှာဆိုရင်အသင်းဝင်ဦးရေကမက်ဆေ့ချာမပြေဘူး။နောက်တစ်ခါမှာဆိုရင်လည်းအသင်းဝင်လူကြီးတွေနဲ့အနက်လက်တဲ့ဟောဆက်ကြောင်းလက်လေဟောပြောစီုံးနဲ့အခါသားမှာ1B ကဘာစစ်အတွင်းမှာဝင်းကြီးမိုတေကူအိန္ဒိယကိုလာရောက်ပြီးတော့အုပ်ချုပ်ရေးတွင်းပြေးဖို့အတွက်စုံစမ်းတဲ့အခါမှာ1Bမှာရှိနေတဲ့ဥပဘေဦးမီအောင်လေးပါဝင်တဲ့ကိုယ်စားလှယ်အဖွဲ့အိန္ဒိယကိုသွားရောက်ပြီးတော့ဝင်းကြီးမိုတေကူဘုရင်ကန်ကျောင်းစန်ဖိုးတို့နဲ့တွေ့ဆုံပြီးတော့မြန်မာနိုင်ငံကိုအိန္ဒိယကနေခွဲထုတ်ပြီးတော့ကိုပိုင်အုပ်ချုပ်ရေးကိုတွင်းပြေးဖို့တောင်းဆိုခဲ့တယ်။က
ပါတယ်ဆောင်ရွက်ချက်များကိုရေးသားဖော်ပြခိုင်းတယ်နံပါတ်၄မှာအောက်ပါလို့ကိုမှတ်ချက်ရေးပါရှားရင်နဲ့မြေတပိပမာထွက်ရခိုင်းနံပါတ်၅မြန်မာလူလည်ရေးအတွက်ရေးဖို့အသုံးပြုသူဤကျိုးပန်းစံများကိုဖော်ပြပါနံပါတ်၆ဖက်စစ်ဂျပန်ဒေါ်လာရေးမှာဖန်တီးပေးတာတဲ့အစီအလီကိုဖော်ပြခိုင်းတယ်နံပါတ်၇ ထက်စစ်ဂျပန်ဒေါ်လာရေးအချိန်ကတည်းကတော့အချိန်မှန်နေကိုရှင်းပြခိုင်းတယ်အဲ့ဒီမှာကြောင့်မြန်မာပြည်ကအင်္ဂလိပ်တွေရဲ့အရင်ချင်းနေချက်စနစ်ကိုဒေါ်လာပဲထုတ်နိုင်ခဲ့ပြီးဖြစ်ပေမဲ့လည်းအရင်ချင်းစနစ်ရဲ့အဆိုးရွားဆုံးအဖောက်ပြန်ဆုံးဖြစ်တဲ့ထက်စစ်စနစ်ကိုတော့1940နိုင်ခဲ့ပြီးဖြစ်ပေမဲ့လည်းအရင်ချင်းစနစ်ရဲ့အဆိုးရွားဆုံးအဖောက်ပြန်ဆုံးဖြစ်တဲ့ထက်စစ်
ဘုဒ္ဓအောင်ဆန်းကဥဆောင်မှုပေးခဲ့တယ်ဒီချိန်လေးကိုအကြောင်းပြတော့ပဲဖြစ်စစ်တော်လည်းရည်ကြီးကိုလှုပ်ဝဲစာစီစဉ်ထားရတယ်ဘုဒ္ဓအောင်ဆန်းကရန်သူကိုရှင်မုန်းရဲ့အခါမှာစစ်ကြောင်းတွေဖွင့်ပေးရဲ့ဂျပန်စစ်အာဏာပိုင်တွေကိုပြည်ရဲ့တုံးပြီးတော့တောင်းဆိုလိုက်တယ်အဲ့ဒီချိန်မှာဂျပန်တွေကအိန္ဒိယဗမာနယ်စပ်ကနေစုခွာနေရာချင်းဖြစ်ပြီးတော့ဘုဒ္ဓအောင်ဆန်းတောင်း
ပမာသမတော်ကအောင်မြင်နေပွဲချင်းပါတယ်တက်ထွက်ပွဲမချင်းမမိကပဲနဲ့အဲ့ဒီတက်တွေကိုတိုင်းတိတိမှာတက်ထွက်တာပြီးဖြစ်တယ်1925မှာတနင်္ဂနွေနေ့တော်လံဘူးတမတ်ထားပေးမယ်လေမဟာမိတ်တော်ကနေဆက်ကိုထိုးပါဝင်ရောက်လာတယ်ဖြစ်၍ဘုံမူကြီးပါထူကရှင်နေရထောင်900လေးဆန်ကမတ်ရှင်မှာမလာရှိရနေမှာဖက်စစ်တပတ်ကိုစတင်တော်လံခဲ့တယ်ဒါကြောင့် ဖက်စစ်တော်လန်ရေးကိုတမတ်ထားတဲ့အချိန်တက်ဆိုပြီးတော့မက်လာ25ကိုပြောင်းရွှေ့လာရတယ်။အဲ့ဒီနောက်မှာဆိုရင်ဖက်စစ်ဂျပန်တော်လန်ရေးမှာတိုင်းနာပေါင်းကိုပါဝင်တဲ့စီတူးစစ်ကြီးအဖြစ်နဲ့စူပေါင်းပါဝင်တော်လန်ခဲ့ကြတယ်။နံပါတ်9ဖက်စစ်ဂျပန်တော်လန်ရေးရဲ့အခြေခံသဘောထားနဲ့အစီအမံကိန်းများကိုရှင်းပြခိုင်းတယ်။နံပါတ်10ဒုတိယကမ္ဘာစစ်ပြီးကာလတွင်ခါတာပလအဖွဲ့ကြီးမှဦးဆောင်
ူခဲ့ပုံကိုရှင်းပြပါ။နံပါတ်10ဒိုင်ယာဂီအုပ်ချုပ်ရေးအကြောင်းကိုရှင်းပြပါ။နံပါတ်17ကိုလိုနီခေတ်စီးပွားရေးဒီအရင်းရှင်စနစ်ကိုဒါအတိုးပြုတောင်းရှင်းပြပါ။ဒီနေ့ဒီချိန်ကသတို့သမီးတို့ကိုသမိုင်းဘာသာရေးနဲ့ပတ်သက်ပြီးတော့97ဌာနအုပ်ချုပ်ရေးဆိုတဲ့အကြောင်းအရာလေးရဲ့ဟုတ်လားကျွန်တော်ကိုလိုနီခေတ်စီးပွားရေးအင်္ဂလိပ်စီးပွားရေးဆိုတဲ့အင်္ဂလိပ်ခေတ်စီးပွားရေးဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်တဲ့
ဒီကြေငန်းလေးတွေကိုခြေကတင်ကားလုပ်ပြီးပါပြီ။ဒီနေ့တစ်ချက်ဗီဒီယိုဖိုင်လေးကိုဒီညမှာပဲရန်နာပါမယ်။အချိန်ပေးပြီးတော့တချို့ပေးတာတွေကလေးတို့အားလုံးကိုခြေကအထူးပင်ကျေးဇူးတင်ရှိပါတယ်။နောက်လာမယ့်တင်ငန်းစာတွေမှာရှယ်လို့ပြန်တွေ့ကြပါမယ်။